ဒီမှာလေးနဲ့အတူအခြေတော်လောက်သိဆိုပြရစီအဲ့တော့ပထမဆုံးဒါဆိုရင်၃ချိန်မြောက်ရှိပေါ့လေချင်းသွဲဆိုဘူးတာတော့ခဏတိုင်းတွေ့ရပါတယ်ကျွန်တော်ညီမလေးနဲ့အတူစီစဘောလာပြေသွားတယ်ကျွန်တော်ညီမလေးနဲ့အတူတပည့်မေစားမယ်ဆိုတချင်းလေးသိဆိုပြရစီကျုံရောက်တော့ရွာမှာကွယ်ချိန်ငယ်နေဆောင်လေးဝဲအပေါင်းအသင်းနဲ့ခံလာတဲ့ထုံးစံမှာရွာမှာကွယ်ဟိုရှိကခင်ပြူရဲ့ရုပ်စေးဟာချောလာတယ်တော့ရမမနေနဲ့ခွေမြို့ကိုယ်သာမောက်ခေါ်မင်းသမီးစားစကားလာမပြောနဲ့တော့သူများပါထင်နေယူသည်စွာလင်းဝင်တရားကိုအများကြီးသိတတ်တယ်တဘောစိတ်ကောင်းနေမောင်တောင်းမနေခင်ပြူရဲ့ဘေးရွာမှာနေတာကိုသိချင်လာပါတယ်မိုင်းညူညူဆိုင်လို့ရဲ့ယူပြရီမောင်ချေတော်ရလီနဘေးကဆွေအဲ့ဒီရွာပဲကွယ်တဘောကောင်းတဲ့ကလေးကမရဲ့ရွာကိုလေလာမေးမင်းတို့အိမ်ရောက်ခဲ့ရင်မောက်ကိုပါကြည့်မေးOh biscuit ကတလေတောင်မျိုးရီကိုဘုံမိုကကြောမပြခြင်းနဲ့မောနရောငါဖားမရင်ရင်စားပြခြင်းနဲ့သဘောကောင်းတဲ့ကလေးတို့မရဲ့ခင်းတို့အိမ်မှာမိမ့်မိတ်စားခြင်းနဲ့ရွာမှာကွယ်ချိန်ငယ်နေဆောင်လေးကွယ်အပေါင်းအသင်းနဲ့ရင်ကလာတဲ့ထုံးစံမှာရွာမှာကွယ်ဟိုရှိကခင်ပြူရဲ့ရုပ်စေးကချောလာတယ်တော့ရမမနေနဲ့ခွေမြို့ကိုယ်သာမောက်ခေါ်မင်းသမီးစားစကားလာမပြောနဲ့တော့သူများပါချင်နေယူသည်စွာလင်းဝင်တရားကိုအများကြီးသိတတ်တယ်သဘောစိတ်ကောင်းနေမောင်တောင်းမနေခင်ပြူရဲ့ဘေးရမှာနေတာကိုသိချင်လာပါတယ်မိုင်းညူညူဆိုင်လို့ရဲ့ယူပြရီမောင်ချေတော်ရလီနဘေးကဆွေအဲ့ဒီရွာပဲခွေသဘောကောင်းတဲ့ကလေးမရဲ့ရွာကိုလေလာမယ်မင်းတို့အိမ်ရောက်ခဲ့ရင်မောင်ကိုပါချင်မယ် Oh biscuit ကတလေတောင်မျိုးရီကိုဘုံမိုကကြောမပြခြင်းနဲ့မောနရောငါဖားမရင်စားပြခြင်းနဲ့သဘောကောင်းတဲ့ကလေးမရဲ့ခင်တို့အိမ်မှာမိမိစားစီဒီမှာလေကျင်းနေတယ်ဟုတ်ကျေးဇူးပါပရိသတ်တွေကအခုမှရောက်လာတာကျေးဇူးများတင်ပါတယ်